အလုံးမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပြိုင်ပွဲတွေအောင်းလာမင်လာပါ Manchester United အသင်းက Rasmus Weeland ကိုခေါ်ယူခဲ့ပြီးမှသူတို့ရဲ့နောက so, ်ဆုံးပွဲ match ဖြစ်တဲ့ဒါ Sofyan Amrabat ကိုစပြီးတော့ချင်းကတ်လာပြီးဖြစ်ပါတယ်ဆိုတော့အသက်26နှစ်အရွယ်ရှိတဲ့ Morocco ကိုကိုင်လေကစားမကူ လူဂျ िने ကလပ်တွေရှိပြီမဲ့လက်ရှိမှာ Manchester United က top position ဖြစ်နေတယ် United ကဒီဇာမောက်ကိုပုတ်ဂွေဆိုင်ရာသဘောတူညီမှုရတယ်ဆိုတဲ့တချို့ report တွေမှာပေါ်ပြထားပြီးတော့ဒီဇာမောက်ကိုတိုင်ကလည်း Premier League ကိုပြောင်းချင်တယ် Manchester United ကိုပြောင်းချင်တယ် အိုက်တ so, ို့ကြောင်အိုက်အပြောင်းရွှေ့ကိုအသေးအံလောက so, ်နေတယ်ဆိုတော့အရီတာဟာအနေနဲ့အခုဒီယာဒီမာငွေ3ဆွဲမှုက189တန်းထိရှိထားပါပဲကလပ်အသင်းဘက်ကသူကိုထိုက်တင်နေတာပံပိုးမှုတွေအများကြီးလောက်ထားတယ်မနစ်က323ခွင့်ပြုပြီးတော့ဒီယာဒီမာလဲအမ်ရာဘက်ရဲ့အပြောင်းအရွှေ့ဖြစ်ခဲ့ရင် total 300အထိ3ခွင့်ရမယ်ဆိုတော့ဒီနေရာမှာ Sovereign Emra Bat ကိုလိုချင်တဲ့ကလပ်တွေရှိကြတဲ့ထဲမှာဒီကိုရဲတချေနဲ့မှဘာစီလိုနာရဲ့ဒီလီဗာပူးရဲ့ဆိုဒီနဲ့ ဒါဆိုရီယာအာလီပေါ့လေအာလီနဲ့ဒါမန်ချက်စတာယူနိုက်တက်ဖြစ်ပေမဲ့ယူနိုက်တက်ကဒီကစားမကိုစီယုံထားပြီးဖြစ်တယ်ဆိုတော့အီတလီကလာတဲ့ FA Padula ဆိုတဲ့ report တစ်ခုရှိတယ် Now to do sport ဆိုတဲ့ report တစ်ခုရဲ့အဆိုအရ Fredinna ကိုတိုင်ကဒီ क्व င်းလေကစားမဖြစ်အာထိုမဲလူကိုသူတို့ဘက်ကအငှားနဲ့ Juventus ကခေါ်ယူခဲ့ပြီးဘီဘီယာဒီဂိုမာယူရိုတန်း30နဲ့ပြန်လေ where you going go ထဲသွင်းပြီးခေါ်တဲ့အတွက်ကြောင့် amra back ကိုသူတို့ဘက်ကထုတ်ဖို့တေကြတယ်လို့ဆိုရဲဆိုတော့ကျွန်တော်တို့တနင်္လာနေ့ဒါမမို inga နေ့အနောက်ကျဆုံးဂဇာမာနဲ့ manchester united ကြားမှာダイยိုက်ဆွိနှွေးမှုတွေပြလို့ပိုရှိတယ်အဲဆွိနှွေးမှုမှာဂဇာမာကိုတရားဝင်စီရင်ခဲ့ပြီးခေါငိမ့်ပြီးတော့ off ဒီ beteji api ဆိုတဲ့အခါမှာ Frondina အသင်းကိုသူတို့ဘက်ကတရားဝင် official ကမ်းလာမှုပြလို့မဲ့လို့သုထားတယ်။အပြောင်းအရွှေ့နဲ့ပတ်သက်လို့ Frondina ကလည်းဒီပြောင်းရွှေ့ကိုအမြန်ဖြတ်ချင်တယ်။ဘာကြောင့်လဲဆိုတော့သူတို့ကလည်းຢာသလောက်ပတ်စံຢာပြီးတာနဲ့တခြား market အတူ त သူတို့ပြင်ဆင်ရမယ့်အခြေအနေရှိတဲ့အတွက်ကြောင့် Amrabat ရဲ့အပြောင်းအရွှေ့ကိုဒါအမြန်ဆုံးဖြတ်ချင်တယ်ဒီနေရာမှာ Merra သတင်းစာနဲ့ Guardian မှာဖော်ပြတဲ့ report ခုမှာတော့ ဒီဖရွန်ဒီနာကသူတို့ကစားမယ့်ကိုပေါင်350လောက်တိလိုချင်နေဆိုတော့တရင်တပုတ်တော့တွေ့တယ်ဒါကမှန်လားမမှန်လားဆိုတာထက်မာကတ်ကတော့အလောက်တိတော့ဒါအဲထဲမှာပို့ပြထားတယ်ဆိုတော့တခုတော့စဉ်းစားတာပို့လေဒီဖရွန်ဒီနာဘက်ကပြောင်းကြည့်တော့လဲရတ်မတ်ဝိုင်လန်ကိုယူနိုက်တက်ကယူရို85သန်းပေးပြီးခေါ်လိုက်တဲ့အချက်ကြောက်ငါတို့များပတ်စံများရနိုင်မလားပို့လေဆိုတော့ယူနိုက်တက်ခေါ်တဲ့ခါမှာမှာဇီကြည့်တဲ့ပုံစံမျိုးဖြစ်နိုင်နေဒါပေမဲ့မန်ချက်စတာယူနိုက်တက်တို့ဘက်ကသူတို့တာကတ်ထားတာကဒီကစားမကအများဆုံး ကျို့35တန်းနဲ့တန်း40းးးအိုက်သက်ဘူမပေးရဘူးလို့တို့ဘက်ကယုံကြည်တယ်အဲ့လောက်အမောင်းနဲ့ရလိုက်မယ်ပေါ့လေဆိုတော့ဒီ United နဲ့ Manchester United းးမှာတရားဝင်ဆွနီပူလူမှုတွေပြုလို့မယ်ကစားမသူက Manchester United ကကစားမ site ကတို့ကနှုတ်အားဖြင့်ဆွနီထားပြီးသားဒါမဲ့ Onpeba ရရဆွနမှုတွေအတွက်ကိုလုပ်မယ်အဲ့ချိန်မှာ Friendliner နဲ့ Manchester United ကကျွန်တော်တို့တ نين လာပဲဖြစ်ဖြစ် England နေ့တရရရမှာတို့အပီးသက် တ ாட்ட ိုက်ရဲ့ဆိုနီဘီဒန်ရဲ့အပြောင်းအရွှေ့တီးပဲဖြစ်ပြီးတော့တရားဝင်ကန်လာမူပြုလုပ်မယ်။ United ဘက်ကပထမအကြိမ်ကန်လာမူပြုလုပ်မယ်အချိန်မှာပြောင်းရွှေ့ကြေးယူရိုတန်30ပတ်ဝန်းကျင်ဖြစ်လိမ့်မယ်လို့ဖော်ပြထားပြီးတော့ Friedina ဘက်ကလက်ခံနိုင်ပွဲရှိတဲ့အခြေအနေမျိုးတကယ်လို့ဗျာတန်30 plus အပေါ်စုဈေးငွေ၅တန်၁၀တန်ဒီလိုမျိုးဆိုရင် Friedina တခါတည်းရောင်းနိုင်နေတယ်။ဒီအပြောင်းအရွှေ့ကအခြားကလပ်တွေထက် Sofran Amrabat ကိုတိုင်က Manchester United ကိုပြောင်းချင်နေ United ကသူ့ကိုလောက်ခလာစာအပြင်တပတ်ကိုပေါင်9000တိပေးဖို့ offer ပေးထားတယ်ဒါဟာ Friendly မှာရရှိနေတဲ့လစာရဲ့နှစ်ဆနီးပါပဲဆိုတော့ Amrabat ကို Manchester United ကလစာကတပတ်ကို9000 offer လုပ်မယ်လောက်ခလာစာ9000ကို5နှစ်စာကြိုချေပြီးတော့သူက2000နဲ့2800 စာချုပ်နဲ့ offer လုပ်မယ်မန်ချက်စတာယူနိုက်တက်နဲ့အက်틀န်နာချားမှာစာတင်ဆူနီမူကိုဒါသူတို့ဘက်အက်틀န်နာဖြစ်တဲ့ဖရွန်ဒီနာဗောလေစာတင်ဆူနီမူကိုပြင်ဆင်ပြီးတော့မကြမီချိန်နှဲ့မှာပဲဒီအပြောင်းအရွှေ့အပြီးသတ်ပို့အဲရီတန်ဟာကဗျာသူတို့ဘက်ကဒီလာဂုံမတိုင်ခင်အနောက်ကျဆုံးဩဂတ်စလတရရက်နှစ်ရက်နေကဒီအမ်ရာဘတ်အပြောင်းအရွှေ့အပြီးသတ်ပို့သူတို့ဘက်ကပြင်ဆင်နေပြီးတော့ဒါမန်ချက်စတာယူနိုက်တက်အတွက်နောက်ဆုံး အပိအပြောင်းရွှေ့ဖြစ်နေတယ်ဒီနေ့မှာယူနိုက်တက်ကဖရက်နဲ့တော်မနေနဲ့တစ်ဖက်ကဒူနီဗန်တပေကို၃-၁ရဲအပိသက်အပြောင်းရွှေ့တွေကအနည်းဆုံးနှစ်ခုလောက်ဖြစ်ပေါ်ယုံကြည်ထားသလိုဆူဇီတက်ကလည်းဒူနီဗန်တပေကိုအငှားနဲ့ခေါ်တာနောက်တော်မနေကလည်းဝတ်ဆန်းနဲ့သတင်းထွက်နေတာနောက်ဖရက်ကဂလာဒဆာရဲ့ဆိုဒီအပြောင်းရွှေ့တွေဖြစ်သွားဖို့လဲရှိနေပြီးတော့ယူနိုက်တက်ကအမ်ရာဘက်ကိုခေါ်ယူနိုင်ဖို့အသေးအံဂျူပါလည်းရှိနေပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတ imate